အားလုံးမင်္ဂလာပါအေဂျီဟမ်မိတ်လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ရပါတယ်ရှင်ဒီနေ့လောက်ပြမယ့်ပုံစံလေးကတော့ဒီအနီရောင်ပေါ့နော်ဒီပုံစံလေးကိုလောက်ပြမှာဖြစ်ပါတယ်ဒီပုံစံဒီဇိုင်းမျိုးမှာညီမပုံဖော်ထားတာဒီကတော့ပေါ့နော်ဆယ်ခုအမျိုးဆယ်ခုကျော်တယ်အဲ့ဒါဒီထဲကဒီဟာလေးတွေကတော့အကြမ်းမြင်ပေါ့နော်အခုလောက်ထားတာလေးတွေဒီထဲကနေပြီးတော့အကြမ်းမြင်လေးတွေပြထားတာပါ အခုလောက်ပြမှာတော့ဒီပုံစံလေးလောက်ပြပါမယ်ဒီပုံစံလေးကိုလောက်ဖို့ရအတွက်ဆိုလို့ရှိရင်သူကအကျယ်ပေါ့နော်အကျယ်ကနှစ်ထီအောင်ယူပါမယ်နှစ်ထီအောင်ယူပြီးတော့အရှည်ကတော့23အုပ်ဆက်နဲ့3ထီအောင်ကိုယူပါမယ်33ထီအောင်ယူပါမယ်33ထီယူပြီးသွားရင်အဲ့ဒီဥစ္စာက24ယူရပါမယ်ဘာလို့လဲဆိုတော့ဒါကတစ်ဖက်ဒါကတစ်ဖက်ဖြစ်တဲ့အတွက်ပါ အခုဒီကတော့ကားပက်ကျူပေါ့နော်ကားပက်ကျူကိုတော့3ထီအောင်ယူထားပါတယ်အကျဲကတော့နှစ်ထီပါနှစ်ထီပါဟုတ်ကဲ့အခုစပြီးတော့လုပ်ပြပါမယ်အမြဲတမ်းလုပ်မယ်ဆိုလို့ရှိရင်မီးပိတ်ဖို့ရပြတော့မှမမေ့ပါနဲ့မီးမပိတ်ခြင်းအပြင်ဒီမှာဖွာနေတဲ့အမြင်လေးတွေပါပေါ့နော်ကိုယ့်ကိုယ့်ရဲ့အလှပတွေကိုဖြတ်စည်းစေတယ်ပေါ့နော်အဲဒါကြောင့်မလို့သူတို့ကိုအမြဲတမ်းမီးပိတ်ပါ အခုဒီဟာကိုစပြီးတော့လုပ်ပါမယ်စပြီးတော့လုပ်တဲ့ခါကျလို့ရှိရင်သူ့ကိုဒီလိုလေးကင်ကင်ပြီးသွားရင်ဘေးကနေပြီးတော့ချိုးလိုက်ပါဘေးကနေချိုးပြီးသွားပြီးဟေ့ဆိုရင်ဒီလိုလေးအရာလေးပေးထားပါတော့အရာလေးပေးထားပြီးကိုကလက်နိုင်နိုင်မနိုင်နိုင်ဒီလိုလေးအဲ့လေးကိုအဆုံးထိအောင်ဆွဲထားလိုက်ပါဆွဲပြီးရင်အဲ့လေးကိုချထားလိုက်ပါပြီးရင်ဒီကောင်လေးကိုဒီထိတ်ကနေပြီးတော့အရှိကိုချိုးပါ ချိုးပြီးသွားပြီဆိုရင်ဒီအဖျားလေးကိုကင်ပြီးတော့ဒီထိတ်နဲ့လာပူးပါလာပူးတဲ့ခါကျလို့ရှိရင်ဒီမှာဒီဟာလေးကိုလည်းညီအောင်လို့ပေါ့နော်ဒီလိုလေးကင်ပါကင်ပြီးသွားပြီဆိုရင်ဒါလေးကိုချမယ်ချပြီးရင်ဒီဟာလေးကိုဒီထိတ်ကနေပြီးတော့ပြန်ပြီးချိုးမယ်ဒီထိတ်ကနေချိုးတဲ့အခါကျရင်လည်းဒေချာလေးညီအောင်ချိုးမယ်ချိုးပြီးသွားရင်ဒီကောင်လေးကိုဒီအပေါ်ပေါ့နော်ဖိလိုက်မယ်အပေါ်ဖိပြီးရတဲ့
भी तक्षत थे में थे मी तो आये ना उठे तफ्फा को प्यान छू में खुना हूँ आप उनसे टाइनी बाबे आप फा को छू में पिजाये फी में फी भी हैं टीमा लाबी और टीम में टी भी हैं टिकाऊंगे हो निम्नी चलो में भी हैं टियाले हो यामी काम नखा खाओ बीवी सुरो मा डिटेको फी में ตบไปด้วยเนี่ยแหละมีไปมั้ยมีไปปิดด้วยเสร็จแล้วရှင်ตัวอลาเสร็จมั้ยวะเนาะลาเสร็จแล้วค่ะဒီมาก็ดีเลดิโอดีเลดิโอดีอฉ่อนเล้วะเนาะดีอฉ่อนเล้อ่ะนี่อยู่อยู่ပြီးด้วยดีอะไรกันโอเคมั้ยวะเนาะแท้ๆค่ะจะรู้ရှင်ดีเหนียวโอ ရုံးတော့ခဲ့မယ်ခဲ့ပြီးရင်ဒီအချွန်လေးကိုပေါ့နော်အချွန်လေးကိုဝိုက်ပြီးတော့ဒီညမှာလာထားမှာဒီညမှာဒီလိုလေးလာထားမှာဖြစ်တဲ့အတွက်အောက်ကနေပြီးတော့အောက်ကနေပြီးတော့အပေါ်ကိုထိုးမယ်ထိုးပြီးတော့ဒီအပေါ်ကနေပဲပြန်ထိုးအနည်းဆုံးကတော့နှစ်ခါသုံးခါတော့တုတ်ပေးပါဘာလို့လဲဆိုတော့နှစ်ခါသုံးခါတုတ်မှသူကငဲတာပေါ့နော် ဒီရင်ဒီဘက်ကဟာကိုယူမယ်ယူပြီးသွားရင်လည်းဒီလိုပဲအောက်မှာထိုးမယ်ထိုးပြီးသွားရင်ဒီညာကနေပြီးတော့
फाबियन थो अलो ठोकी तो आए इनिया मा सी जेना वो ना चलो चलो सी सी ले भेजना लो सी सी ले भेजना तो आ तू वो सी में सी जा चाहिए जान दी आउ नारे दे वो जू जू भी तो आए तीमा जू आउ नारे दे वो जू ती है होगा को मैं वो भी तो आए दिव्या पा ना दिव्या याव दे खाजा मा कुआ यंत्र रामा सी सी ले भेजना ती है दिगाओ ยูแม่เอากูทาแม่เนี่ยติกาวแล้วอะโลแล้ว อกกันนี่บ่เนาะอกกันนี่ပြီးတော့အပေါ်ထိုးမယ်ပြီးရင်ပေါ်ကနေအောက်ကိုပြန်ထိုးမယ်ပြီးရင်သူ့ကိုလည်းစီမှာဖြစ်တဲ့အတွက်အိုဗာတီအောင်ယူမယ် तू असों ले रे दिन खुजो ले असों दिन खुजो असों दिन खुजो चौ खाए मो ना असों दिन खुजो चौ खाए दिन खुजो असों दिन खुजो चौ खाए दिन खुजो असों ऐ पंजा ली ना तो आ मैं पी है अपाओ पियान ठो मैं ठो भी तो आये दी आगा ने बियो अपाओ ठो โทบิเอ็นดีอปวานี่อากูเปลี่ยนโทมันองค์ขาละตုံมันเนาะดีโหลเล็กเล็กโหวนแท้ไล่แท้พี่ตัวเองอากูโทมันโอโทอากูโท
อ่ะส่วนเนี่ยอคูส่วนเนี่ยดิโกปုံเนี่ยนี่ปะบีบ่เนาะตรุณคู่ก็สั่นมาตรุณคู่ก็สั่นแต่คาดิบักก็อภาลิโอภาลิโอโทมั้ยปิ๊ยดิบักก็แลอภาลิโอก็โทมาอภาจีนอภาอีนเสียมาผิดไปด้วยปิ๊ยเลกอง เราเนี่ยสับบีไว้ส่วนที่ว่ามาเปลี่ยนตัวอะคูดีเนียลิโอคาเปจูบอนะคาเปจูอลาเซนเนี่ยค่ะมาเปลเลลี่เนี่ยดีโรดีโรเปลเลลี่ดีโรอลาเซนบีโรเลยที่มาอลาเซนลุยาเลยเปลเลลี่เนี่ยอลาเซนจะมุ่งส่วนเลยดีโรพยองลิโอบอนะตั้งยูเลติมพยาบีบามะไอพยองลิโอต้องไปไปมีดอกชูเลยปะชูวิดอวิสุลุยเชียนมีไปปะ มีไปปะดีบักก็เลยเอาลูกมีไปต้องมาชูบีมีไปเนาะดีโลเล็บที่ตายสุดลุ่ยเช่นดีเนี่ยมาข้าไปจูละเซนลุยาบาบีดาลียาโรยูยูเช่นเช่นใจเด็ดดูดีตัวปอนะยูยูเช่นเช่นใจเด็ดดูดีตัวปงจันลีบะอะคุดีฮานเนี่ยดีกันเล็กเล็กเนี่ยโอ้สับบะแม่กันเล็กเล็กเนี่ยสัตว์เด็กขาจะลุ่ยเช่นดีโลลีบะเนาะดีโลลีสัมแม่ดีโลลีสัตว์เด็กขา บลูบอเนาะที่เอากันนี่พี่ก็จะคู่คู่สาขาอุ้มละดาวมโหลุ่ยเช่นที่กลิ่นตันจีเบ้ที่รู้มีเสียมละใจตัวรู้สั่นลุยาบาร์เลยคู่รอกลิ่นตันจีเบ้สบามะกลิ่นตันเสด็จเข้ามาดีอาหนาเบ้พี่เด็ดด้วยหนาเบ้ตมารีพี่เด็ดด้วยบ่เนาะกว่าเบ้เบ้กันนี่พี่ก็เมาสีเยาว์กูไก่แม่เบ็ดันตมารีด้วยส่วนหนาเบ้กันนี่พี่ก็ไก่แม่บ่เนาะคู่ที่รู้ลิไก่แม่ไก่มีด้วยที่เขาดีมาเสียม แต่เด็กค่ะก็ตรงแม่ก็ตรงบิดตัวเองดีเนี่ยมาดีชาลีเลตเต้เต้โอชาแม่ชาบิดตัวเองหัวแบบดีแบบตายแม่ฮัลโหลดีกว่ากันเลยอ่ะสองดีกว่ากันเลยอ่ะสอง ไอ้ยูสาวที่ชาพี่แม่มาดีข้าไปจูเลียสับยามเหรอเนาะสับยาได้ขาตัวที่เปลี่ยวป่าวเท่าไหร่แม่ถ้าพี่ดูอันดีกาวที่บอกเอาเลยแม่อะไรเราโกยูท่าได้กว่าวิบมามูดีวิโรเอาไหมเนาะแบบนี้เราจะช่วยที่อาจจะเราเนเน่ปูเชียวิโรยูท่าได้ด้วยที่รู้เชียบกูยาวแล้วเนาะพี่เอ็นที่แบบกูยัง เนเน่เจเนเน่เจแม่ก่อเทตัวบ้างไหมแบบนี้ด้วยเราแทบตันนี้ยังจะพีพีเจสีแม่ที่ไปยาวเลยที่ไปยาวเลยก็เลยรู้ไหมพีพีเจตัวไหม ตาเบียนดีเนี่ยมาเสร็จตัวลูกตัวดีชาลีกอดแทนไหมกอดแทนวิตัวพิมพ์
lo le phi bi twa lo shin ta zait paw no e ji di ha mai ta zait ko kat ma ha mai ta zait ko kat de kha tu di ya ni kat ma phit de twa tu ni tin ne ဆိုရင်တော်တော်ကတ်သွားပါပြီသူဒီဘက်ထိတ်တယ်ရောကတ်လို့ရှင်ရဲ့ကလစ်ကလေးကိုပေါ့နော်ပထမအဦးဆုံးကော်နဲ့ထိန်းတယ်ကော်နဲ့ထိန်းပြီးတော့ဒီကာဘတ်ဂျိုးလေးနဲ့ထိန်းတယ်ပေါ့နော်ကာဘတ်ဂျိုးနဲ့ထိန်းပြီးသွားရင်တတိယအနေနဲ့ဒီမှာစီဂျိုးလေးနဲ့ထိန်းမယ်ပေါ့နော်တုတ်ပြီးတော့ထိန်းမယ်တုတ်တဲ့အခါကျလို့ရှင်ဒီကနေပြီးတော့ဒီမှာနော်ဥစားလေးအစလေးကိုယူယူပြီးသွားရင်ဒီလိုထည့်ထည့်ပြီးသွားရင်ဒီထိတ်ကနေပြီးတော့ပြန်လုံးမယ်အဲ့ဒါဆိုလို့ရှင်တော့အောင်ရတဲ့သူအတွက်ကပို့ပြီးမှမြဲတာပေါ့နော်ပို့ပြီးမြဲတော့ကြာကြာခံတာပေါ့ကြာကြာခံတာလဲဟိုတကယ်တမ်းတော့ရောင်းတဲ့သူတွေအတွက်တော့မကြိုက်ဘူးပေါ့နော်တေးတေးချာချာလုပ်ပြီးထားတဲ့အတွက်ပန်တဲ့သူတွေအတွက်ကတော့တော်တော်ကြိုက်ပါတယ်ရောင်းတဲ့သူတွေကတော့မြန်မြန်ပြတ်သွားရင်မြန်မြန်အစ်စ်ထက်ရောင်းချင်တာပေါ့နော်အဲ့လေးကိုဒီဥစ္စာမြန်မြန်တုတ်ထားခြင်းအပြင်သူကကြာကြာခံတယ်ပေါ့နော်ဟိုဘာပဲဖြစ်ဖြစ်သူကမတုတ်ကြိုးမြဲတာပေါ့နော်ဒါကြောင့်မလို့ဒီညမှာတုတ်ကြိုးလေးတွေကိုကောင်းကောင်းတုတ်ပြီးမယ်ကျိုးဖြတ်ပြီးတိုင်းအများအားမီးပိတ်မယ်ဟုတ်ပြီအခုဆိုလို့ရှိရင်ဒီဘက်လည်းတုတ်ပြီးပြီဒီဘက်လည်းတုတ်ပြီးပြီဆိုလို့ရှိရင်စအုပ်တက်ဖို့ပဲလိုပါတော့တယ်တကယ်လို့ကိုကစအုပ်မတက်ချင်ဘူးဆိုလို့ရှိရင်လည်းဒီပုံစံလေးအတိုင်းအသုံးပြုလို့ရပါပြီဒီပုံစံလေးအတိုင်းအသုံးပြုတဲ့နေရာမှာလည်းဒီမှာဘဲကလစ်လေးတွေထည့်လို့ရသေးတယ်ဒါကတော့အော်တိုလေးလမ်းမကလစ်ပေါ့နော်ဆီယာမရဲ့အတွက်ဟိုစအုပ်သုံးမဖြစ်မနေစအုပ်သုံးရမယ့်သူတွေအတွက်ပေါ့နော်သူကစပင်ထူလို့ရှိရင်လည်းအဆင်ပြေအောင်လို့မလို့ပါဒီနေရာမှာဘဲကလစ်သုံးမယ်ဆိုလို့ရှိရင်လည်းမိန်ကလေးငယ်ငယ်လေးတွေအတွက်လာပါတယ်အခုစအုပ်ထည့်မယ်ပေါ့နော်စအုပ်ထည့်မယ်စအုပ်ရဲ့အပေါ်မှာအလားစင်တာလေးတွေလည်းထည့်လို့ရပါသေးတယ်ဒီအပေါ်မှာပေါ့နော်အလားဟိုဇာလေးတွေပေါ့နော်မန်ဇာလေးတွေထည့်လို့ရပါသေးတယ်ဟုတ်ကဲ့ဒီလိုလေးပြီးပြီဆိုလို့ရှိရင်တော့ရောင်ဖန်းအနေနဲ့ထုတ်လို့ရပါပြီဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့လပတဲ့ပစ္စည်းလပတဲ့စအုပ်လေးပေါ့နော်စအုပ်လေးကိုရရှိတော့ပါပြီဒီလိုစအုပ်လေးတွေကိုစင်တူလေးတွေပေါ့နော်စင်တူမိမိလေးနဲ့ပဲဖြစ်ဖြစ်ပေါ့နော်စင်တူအတူတူပန်ကျင်နေဆိုလို့ရှိရင်ဒီဟာကိုစိုက်အသေးဆုံးလေးရနေစပြီးတော့လာတယ်ပေါ့နော်စိုက်အသေးဆုံးကနေစိုက်အကြီးကြီးအောက်ကကလစ်ပုံစံလေးတွေပြောင်းသွားပြီးတော့လည်းရှိတယ်ခေါင်းစီတိုးအနေနဲ့လည်းရှိတယ်အဲဒါကြောင့်မလို့မိမိကြိုက်နှစ်တက်ရာတွေကိုမာမယ်ဆိုရင် AG handmade ကိုတတိယလိုက်ပါ AG handmade ကိုဖုံးဆက်လိုက်ရုံနဲ့အမျိုးမျိုးအနေနဲ့တိုင်းကိုအိမ်အရောက်ပို့ဆောင်ပေးနေပါပြီဟုတ်ကဲ့ပါဈေးနှုန်းလဲချိုတဲ့ပစ္စည်းမှန်နဲ့ AG လေးပါအခုလုတ်ပြတ်ထားတဲ့ပုံစံလေးကိုတိုက်နှစ်တက်တက်ဆိုလို့ရှိရင်လည်းအားလုံးပဲ like လုပ်ကြည့်လို့ရပါတယ် like လုပ်ကြည့်တဲ့အခါလည်းအဆင်ပြေပါစေဒီထက်ဒီလိုမျိုးပဲပေါ့နော်ဒီပုံစံလေးတွေပုံစံအစ်စ်ဆန်လေးတွေလည်းထပ်ထပ်ပြီးတော့တင်ပြအောင်မှာမို့လို့ AG page AG handmade ရဲ့ page လေးကို like and follow လေးလုပ်ထားပေးပြီးတော့အမြဲတမ်းစောင့်ကြည့်အားပေးပါအောင်လို့အားလုံးကိုပဲကျေးဇူးတင်ပါတယ်ဒီနေ့အတွက်တာယာပျော်ရွှင်တဲ့နေ့လေးဖြစ်ပါစေကျေးဇူးပါ